ပတ်တော့ရန်ကုန်ယူနီရှယ်ကရန်ကုန်ထဲမှာရှိတဲ့အနုပညာအထက်တန်းချောင်းကိုသွားပြီးလေ့ကျမယ်။ဒီအနုပညာအထက်တန်းချောင်းကိုလင်ချင်းချောင်းဆိုတဲ့အထည်ရတိဆောက်ထားပြီးတော့အခုကတော့ရင်ကျေးမှုဝင်ကြီးရဲ့လက်အောက်မှာရှိတယ်။အရန်ခန်းနိုင်နေရတခုပြောပြတော့ရန်ကုန်ထဲမှာလူမသိသူမသိအများနဲ့ကြော်သွားနေရတဲ့နေရာတခုမှာရှိနေပြီးတော့တကယ်ကိုရင်သက်ရှုမောပဲကောင်းတဲ့နေရာတခုဖြစ်တယ်။ရန်ကုန်မှာဆိုလို့ရှိရင်ဒီလိုနေရာမျိုးတွေကတိတ်အများကြီးမတွေ့ရဘူး။အခုဆိုလို့ရှိရင်တော့ဒီချင်းချောင်းနဲ့လိုက်ပြီးတော့ဝင်ကြီးကြမယ်နော်။ဒီအိမ်ကြီးကိုအောက်ထပ်ပိုင်းအောင်ကြတော့အင်္ဂလိပ်ကိုလိုနီခေတ်ကအိမ်ကြီးတဲ့ပုံစံအတိုင်းဆောက်ပြီးတော့အပေါ်ဘက်ကိုတော့တရုတ်ပုံချောင်းတွေရဲ့လက်ရည်နဲ့ဆောက်ထားတယ်။ဒီမှာဆိုလို့ရှိရင်ဒါရှေးခေတ်ကဒီတရုတ်တွေရဲ့တကားပုံစံတွေဒီမှာတရုတ်အငွေသက်တွေအများကြီးကိုဒီအိမ်တစ်ခုလုံးမှာတွေ့ရတယ်။အခုအပေါ်ဘက်ကိုဆောက်ကြည့်ကြည့်။ဒီကားတွေကိုကြတော့ရှေးခေတ်ဥရောပဒီဇိုင်းအတိုင်းဒီဆောက်ထားတာကိုတွေ့ရတယ်။ဒီကနုတ်တွေဆိုလို့ရှိရင်ဒါရှေးခေတ်ဥရောပလက်ရည်ဖြစ်တယ်။ဘလောက်တောင်ကောင်းတဲ့လက်ရည်လေးဆိုတာတသားတွေရဲ့တတန်းဒီအဆောက်အုံရဲ့တတန်းနဲ့ရှင်ကြည့်တိုင်းတွေ့ရမှာဖြစ်တယ်။ပါကီးဆိုလို့ရှိရင်လည်းအိမ်တစ်ခုလုံးဒီညံတော်တစ်ခုလုံးပြည့်အောင်ခင်းထားတာကိုတွေ့ရတယ်။ဒါဆိုလို့ရှိရင်တရုတ်ဟန်အငွေသက်တွေအပြည့်အဝပါတဲ့ပချီကားတွေရှိနေတယ်။နန်းရံပချီဖြစ်တဲ့အတွက်ဖြိုလိုတမ်းမရဘူး။အမြင်နဲ့ဒီမှာရှိနေတဲ့ဒီဟာတွေအမြင်ရတာဖြစ်တယ်။မိုက်ကနော်ဒီညံတော်ကြီးကိုတိောက်ခဲ့တဲ့လင်းချင်းချောင်းကဘိုးထောင်၆ကျောင်းသားစိန်ဘောကျောင်းသားတယောက်ဖြစ်ပြီးတော့သူကအသက်၁၈နှစ်သူ့အဖေဆုံးတဲ့နှစ်၁၈၈၅ဒီပေါ်မင်းပါတော်မူတဲ့နှစ်မှာစပြီးတော့စီးပွားရေးလုပ်ငန်းတွေကိုလက်လွှဲယူခဲ့တယ်။ဒီလိုကြီးမားတဲ့နန်းတော်ကြီးကိုစောင့်နိုင်အောင်လို့လင်းချင်းချောင်းကဘာတွေလုပ်ခဲ့လဲဆိုတော့သူဒီစီစံနောက်ကုံရောင်းကုံမွဲတွေလုပ်တယ်။အဲ့လိုလုပ်ပြီးတော့သူကဒီလောက်ထိချမ်းသာလာအောင်သူကစူးစမ်းခဲ့တယ်။ဒီအဆောက်အုံကိုရူပီးနှစ်တန်းကျော်အကုန်ကျခံပြီးစောက်ပြီးတော့နှစ်နှစ်ကျောင်းအောင်စောက်ရတယ်။ပြီးတော့ဒီအဆောက်အုံအပေါ်ဘက်ကကြည့်ရဲဆိုလို့ရှိရင်ကျဲပုံစံမြင်အောင်တိဆောက်ထားတယ်။1927မှာ British အစိုးရကအိန္ဒိယနိုင်ငံလွှဲပြီးကျန်တဲ့နိုင်ငံဘယ်နိုင်ငံကိုမှဆန်ရောင်းလို့မရအောင်ဆိုပြီးတော့ပိတ်ပင်လိုက်တော့အဲ့မှာလင်းချင်းချောင်းကစီးပွားပြတ်ပြီးတော့အရာရဲနေတဲ့အထိဖြစ်တယ်။အပေါ်ထက်ရှိပြီးတချို့ကြည့်ဦးမယ်။ဒီချင်းချောင်းနန်းတော်လို့ခေါ်တဲ့အနုပညာအထက်တန်းကျောင်းကဒါအပေါ်ဆုံးအဆင့်အရောက်ရှိနေတာဖြစ်ပါတယ်။ဒီနေရာနေကြည့်ရဆိုလို့ရှိရင်ရန်ကုန်မြို့ကိုတောင်ရှစ်တောင်ကနေပြီးတော့ပတ်လည်ကြည့်ရှုလို့ရတဲ့မြင်ခွင့်ကိုမြင်ရမှာဖြစ်ပါတယ်။ဒီအခုမြင်နေရတဲ့ဒီကွန်ကရစ်အပိတ်ကြီးဟာဒီချင်းချောင်းနန်းတော်မှာရှိရဲ့မြေအောက်ခန်းပဲဖြစ်တယ်။ဒီမြေအောက်ခန်းကိုအခုကျတော့ဒီအင်းငယ်နဲ့အသေးပိတ်လိုက်တာ။ဒါတော့မြေအောက်ခန်းကိုသွားရတယ်လမ်းမှာ ဒီအနုပညာအထက်တန်းကျောင်းလို့ခေါ်တဲ့ဒီချင်းချောင်းနန်းတော်ကြီးကိုမြို့လယ်ကောင်မှာရှိနေပေမဲ့လူတွေကဖြတ်သွားဖြတ်လာပြီးတော့မေ့နေတဲ့နေရာတနေရာဖြစ်ပါတယ်။အခုဒီနေရာကိုရုံးပရက်ကလွန်ကျန်တဲ့နေရာတွေကိုလာရောက်လည်လာကြည့်လို့ရပါတယ်။ပြီးတော့ဒီနေရာဒီအံ့ဩခန်းထားတဲ့နုပညာလိုက်ရည်နဲ့ပြည့်နေတယ်အမို့လည်လာကြည့်ဖို့ကောင်းတဲ့နေရာတနေရာဖြစ်ပါတယ်နော်။ဒါကဲကိုဖိတ်ခေါ်ရနော်။ဟုတ်တယ်။